ဂျပန်နိုင်ငံအလယ်ပိုင်းဂီဖူခရိုင်တဲကဆဲကီမြို့လေးဟာအရေသွေးကောင်းတဲ့ဓာတ်တွေထွက်တဲ့မြို့လို့ကြော်ကြားပါတယ်။ဆဲကီမြို့မှာလွန်ခဲ့တဲ့နှစ်ပေါင်း800နီးပါးလောက်ထဲကဓာတ်လုပ်ငန်းတွေလုပ်ကိုင်နေကြတာပါ။14ရာစုလယ်ပိုင်းကနေ16ရာစုနှောင်းပိုင်းလောက်အထိဆဲကီမြို့မှာတရှိလုပ်ငန်းလုပ်သူ300ကျော်ရှိခဲ့တာပါ။အဲ့ဒီထဲကဓာတ်လုံနီးကျွမ်းကျင်မှုနဲ့ဂျပန်ရိုးရာတရှိလုံနီးတွေကိုအစင်စစ်လက်ဆင့်ကမ်းလာခဲ့တာဒီနေ့အထိဖြစ်ပါတယ်။ဂျပန်နိုင်ငံမှာဆာမူရိုင်းတွေကိုဆာမူရိုင်းတရှိတွေဆွန့်လွတ်ဖို့1896ခုနှစ်မှာအမိန့်ထုတ်ခဲ့ပြီးတဲ့နောက်တရှိလုပ်ငန်းတွေတန့်သွားခဲ့ပေမဲ့ဒုတိယကမ္ဘာစစ်ပွဲနောက်ပိုင်းမှာအိတ်ဆောင်ဓာတ်တွေကိုဆဲကီမြို့ကဓာတ်လုပ်ငန်းတွေပြန်လည်ထုတ်လုပ်ခဲ့ကြပါတယ်။ဒီကနေ့ခေတ်မှာတော့ဆဲကီမြို့ဟာအရေးအသွေးကောင်းမီးဖို့ကြောင့်တုံးဂျပန်ဓာတ်တွေထွက်တဲ့မြို့အဖြစ်နဲ့ကြော်ကြားပါတယ်။နှစ်ပေါင်းရာချီတဲကဓာတ်လုံနီးတွေအတိုင်းထက်မြတဲ့ဓာတ်တွေကိုလက်ရမြောက်လှုပ်ထားတာကြောင့်ကဘာတဝမ်းကနမဲကျော်စဖိုးမှုကြီးတွေဆိုရင်ဆဲကီမြို့ကဓာတ်တွေကိုတကူးတကမှာဝယ်နေကြတာပါသူမတူအောင်ဓာတ်တစ်ချောင်းဖြစ်အောင်ကျွမ်းကျင်သူတွေကလက်နဲ့အချောသက်လုပ်ကြရတယ်လို့ဆဲကီမြို့ကဆူမီကာမဓာတ်လုပ်ငန်းအကြီးအကဲကရှင်းပြပါတယ်だから機械だけではどうしてもできない分だけどဓာတ်တစ်ချောင်းဖြစ်အောင်လုပ်တဲ့အခါဆက်တွေနဲ့လုပ်လို့မရတဲ့အပိုင်းတွေရှိပါတယ်လိုချင်တဲ့အတိုင်းအတိအကျဖြစ်အောင်လက်နဲ့အသေးချာလုပ်ရပါတယ်ဓာတ်လုံနီးကျွမ်းကျင်မှုနဲ့ဂျပန်ရိုးရာလက်မှုပညာပေါင်းစပ်ထားတဲ့လက်ရာတွေကြောင့်တကမ္ဘာလုံးမှာဂျပန်ဓာတ်ဆိုပြီးတော့နာမည်ကြီးအသိမှတ်ပြုခံရတာလို့ကျွန်တော်ထင်ပါတယ်။ဓာတ်လုံတဲ့နေရာမှာလိုတဲ့တန်တက်ပါဝင်နေတဲ့သဲတွေ၊သဘာဝတန့်စင်ရေတွေ၊မီးသွေးကောင်းတွေ၊ဆဲကိမြို့မှာပေါများတာကြောင့်လည်းအရေသွေးကောင်းတဲ့ဓာတ်တွေကိုထုတ်လုပ်နိုင်တာဖြစ်ပါတယ်။ဓာတ်တစ်ချောင်းဖြစ်အောင်အသေးအချာဂရုတစိုက်အချိန်ပေးလုပ်ကြတာဖြစ်လို့အမှားနဲ့ရောင်းအားမမျှဘူးဖြစ်နေပါတယ်။ဆူမီကာမဓာတ်လုံငန်းမှာဆိုရင်ဓာတ်မှာဝယ်တဲ့ပမာဏကိုပြည့်မြင့်အောင်တော့မရောက်နိုင်ခဲ့ဘူးလို့ပြောပါတယ်။結果的にほぼ全ての国で需要がဓာတ်တွေမှာယူကြတဲ့ပမာဏကကိုဗစ်ကရောဂါမဖြစ်ခင်ကတည်းကနိုင်ငံအားလုံးမှာပိုများလာတာတွေ့ရပါတယ်။ဆူမီကာမဓာတ်လုပ်ငန်းကအရေးအသွေးကောင်းမိဖို့ကြောင့်တုံးဓာတ်တွေကိုနိုင်ငံပေါင်း90ကျော်ကိုတင်ပို့ရောင်းချနေရပါတယ်။မိဖို့ကြောင့်တုံးဓာတ်တစ်လက်ကိုဒေါ်လာ200 300အထိဈေးကြီးပေမဲ့ဓာတ်ကောင်းလိုချင်သူတွေကတော့တကူးတကကိုမှားပြီးဝဲနေကြတာပါ2021ခုနှစ်မှာမိဖို့ချောင်းသုံးဓာတ်တွေကက်ကြီးတွေအယောင်ကစံချိန်တင်အောင်လို့ဒေါ်လာတန်း90ကျော်ခဲ့တယ်လို့ဂျပန်နိုင်ငံအကောက်ခွန်ဌာနရဲ့ကိန်းဂဏန်းတွေမှာဖော်ပြပါဗျ။ဂျပန်ဓာတ်တွေကကမ္ဘာတဝန်းကနာမည်ကြီးမိဖို့ချောင်းတွေမှာမရှိမဖြစ်လိုတဲ့ပစ္စည်းတွေလို့ဖြစ်နေတယ်လို့ပြည်သစ်စဖို့မူကြီးအော်လီဗီယဲကပြောပါတယ်။တိုကီယိုမြို့မှာဖွင့်ထားတဲ့သူ့ရဲ့စားတောက်ဆိုင်ကအကောင်းဆုံးမစ်ရှလန်စတာအသိအမှတ်ပြုဆုတွေကို2014နဲ့2022ခုနှစ်တွေတုန်းကရရှိထားပါတယ်။ La fabrication déjà du couteau au Japon. ဂျပန်တွေဓာတ်လုပ်တာကတော့နည်းပညာလက်ရာတစ်ခုကိုဖန်တီးတဲ့အတိုင်းသိက္ခာလက်ရာမြောက်ပါတယ်။ Voilà, ils se sont des couteaux très solides. Parce que ça fait quand même plus de 22 ans. ဂျပန်ဓာတ်တွေကသိက္ခာခံခံပါတယ်။ကျွန်တော်ဂျပန်မှာနေတာ22နှစ်ရှိပါပြီ။လွန်ခဲ့တဲ့22နှစ်ကတည်းကဂျပန်ဓာတ်တွေကိုသုံးလာခဲ့တာပါ။သူတို့ကိုအသေးချာထိန်းသိမ်းထားရင်အကြကြီးခံပါတယ်။ပြင်သစ်နိုင်ငံကပြင်သစ်စဖို့မှုတွေအများကြီးဂျပန်ကိုတကူးတကလာပြီးဂျပန်ဓာတ်တွေဝယ်နေကြတယ်လို့လည်းသူကပြောပါရယ်။တချို့ဆိုရင်စားတောက်ဆိုင်တစ်ခုလုံးကမိဖို့ဆောင်အတင်းတစ်ခုလုံးအတွက်လာပြီးတော့ဝယ်ကြပါရယ်တဲ့။ဓာတ်ကောင်းကောင်းတစ်လက်ကဟင်းချက်သူရဲ့အရေးအသွေးကိုတတ်စီတယ်လို့လည်းသူကအခုလိုရှင်းပြပါရယ်။ Bien sûr que c'est très important pour moi d'avoir des couteaux de qualité.des couteaux qui coupent bien sûr qui sont parfaitement bien affûtés tranchants ကျွန်တော်တို့ကတော့တကယ်ရည်သွေးကောင်းတဲ့ဓာတ်ဖြစ်ဖို့တိတ်ကိုရည်ကြည့်ပါတယ်ဓာတ်ကောင်းမှကောင်းကောင်းလှိဖြတ်လို့ရမှာပါဂျပန်ဓာတ်တွေကတိတ်ထက်တဲ့အတွက်လိုတဲ့အတိုင်းအတိအကျလှိချွတ်နိုင်ပါတယ်ဓာတ်တွေကိုအသေးချာသွေးပြီးတော့ထိန်းသိမ်းနိုင်လေသုံးလို့ပိုကောင်းလေဖြစ်ပါတယ်ဟင်းချက်တဲ့နေရာမှာဓာတ်ကောင်းကောင်းရှိဖို့တိတ်ကိုရည်ကြည့်ပါတယ်ဒါမှလှိချွတ်ပြင်ဆင်တဲ့အခါမှာအချိန်မကုန်မှဖြစ်ပါတယ်ဟင်းချက်သူတွေကဂျပန်ဓာတ်တွေရဲ့ထက်မြတ်မှုကပြောဆမှတ်ပြုအောင်ကိုကောင်းတာမှုကြော်ကြားနေတာဖြစ်ပါတယ်။စဖို့မှုတယောက်အတွက်ဓာတ်ကောင်းကောင်းတစ်ချောင်းမရှိမဖြစ်လိုတာကိုလည်းစဖို့မှုကြီးအော်လီဗီယေကအခုလိုပြောပါတယ်။ ça c'est un couteau qu'on peut utiliser pour plusieurs choses, on peut l'utiliser pour ဒီဓာတ်တစ်ချောင်းဆိုရင်အမျိုးအစုံကိုသုံးလို့ရပါတယ်။အသားတွေကအကြောမြင်တွေကိုဖယ်ထုတ်တဲ့နေရာမှာသုံးနိုင်တယ်လို့ငါးအသားလွှာတဲ့နေရာမှာလည်းသုံးနိုင်ပါတယ်။နိုင်ငံကကစဖို့မှုတွေကြားမှာဂျာမနီနိုင်ငံထုတ် Spilling ဓာတ်တွေကအရင်ကလွှမ်းမိုးထားခဲ့တာပါ။အဲ့ဒီဓာတ်တွေလောက်ထုတ်လုပ်အားမကောင်းခဲ့တာနဲ့ဈေးကြီးတာကြောင့်မှဂျပန်ဓာတ်တွေသိပ်ခင်မစားခဲ့ပါဘူးအခုလက်ရှိမှာတော့ဂျပန်ဓာတ်တွေကဈေးကြီးပေမဲ့သူ့ရဲ့အရေးအသွေးကိုတည်သူများလာတာကြောင့်ရောင်းအားကောင်းနေတာဖြစ်တယ်လို့တိုကျိုမြို့တော်ကဓာတ်ဆိုင်ပိုင်ရှင်ကပြောပြပါတယ်やっぱり品質だったりとかも含めても多分ဈေးအသွေးရပြောမယ်ဆိုရင်တော့ကမ္ဘာမှာဂျပန်ဓာတ်တွေကအကောင်းဆုံးလို့ကျွန်တော်ယုံကြည်ပါတယ်လ
ロングレスネ長老馬さびろジャパンダーリーやイエイトゥイゴカバーがピピティラジャワレ。カバドワンマジャパンヒンジェムネスシロジャパンアサタウトレルティミャシバンサララガレジャパンダーリーゴチョジャシリアチャンドクフィッテルトゥガチェマレ。でそこに来てやっぱりこの10年ぐらい やっぱりこう日本のものだったりとか日本の料理。ロングレスに来たときに、ジャパンサータウンでジャパンピシリポ、カバドワマトゴ、リピティマピュラジャワレ。ジャパンダーアヤンブラウガンドレスウィン、ピテナガンパリミューロマ、トゥヤサンゴエクゴ、ロングレレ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